Coronavirus ကူးစက်မှုဟာတရုတ်နိုင်ငံကစတင်ခဲ့တာဖြစ်ပြီးတော့ဒီကနေတဆင့်ဥရောပတိုက်နိုင်ငံတွေစီကိုအရင်ဆုံးကူးသွားခဲ့တာပါလက်တလုံးမှာလည်းဥရောပတိုက်နိုင်ငံတချို့မှာဗီဇပြကိုရိုနာဗိုင်းရပ်ပိုးတွေ့ရှိပြီးတော့နောက်တစ်ကြော့ပြန်ကူးစက်မှုတွေတိုးလာနေတာကြောင့်အတော်လာကန့်သတ်ချက်တွေကိုတိုးချထားတာတွေရှိနေပါတယ်2019ခုနှစ်ဒီဇင်ဘာလ31ရက်မှာ တရုတ်နိုင်ငံကကမ္ဘာ့အကြမ်းမရေးအဖွဲ့ကြီးကိုပထမဆုံးအသိပေးအကြောင်းကြားလိုက်တာကဝူဟန်မြို့မှာဗိုင်းရပ်စ်ကြောင့်ဖြစ်တဲ့အဆုတ်ရောင်ရောဂါသစ်တစ်မျိုးဖြစ်နေတယ်ဆိုတာပါဇန်နဝါရီလ2ရက်မှာတရုတ်နိုင်ငံရဲ့ပြင်ပပထမဆုံးကူးစက်ခံရသူတဦးကိုတော့ပြင်သစ်မှာစတွေ့ပါတယ်ဖေဖော်ဝါရီလလည်းကြာတော့အီတလီမြောက်ပိုင်းကကပ်ရောဂါရဲ့ဗဟိုချက်ဖြစ်လာပါတယ်မတ်လ10ရက်ကိုရော
င်အနောက်နိုင်ငံတစ်ခုကိုဒုတိယကမ္ဘာစစ်ကြီးကတည်းကအကြက်တဲဆုံးထိန်းချုပ်ကန့်သတ်ချက်လုပ်လိုက်ရတာပါအဲ့ဒီလိုပိတ်ပြီး9ရက်ရှိလာတဲ့အခါမှာအီတလီကလူသေးနှုန်းဟာတရုတ်နိုင်ငံထက်အများကြီးပိုများသွားပါတယ်အီတလီပြီးတော့အသွားလာတွေထပ်ပြီးပိတ်ဆို့ကြရတာကပြင်သစ်နဲ့စပိန်နိုင်ငံတွေပါအကြောင်းတွေနားထားရပါတယ်စီးပွားရေးလုပ်ငန်းတွေပိတ်ခဲ့ရပါတယ်ဘူတာယုံကာဂိတ်လေးစိတ်တွေအကုန်လုံးလူသူကင်းမဲ့6တွေသွားပါတယ်။ဥရောပရဲ့နာမည်ကျော်မြို့ကြီးတွေအကုန်လုံးဟာ6ချားစရာကောင်းအောင်တိတ်ဆိတ်သွားတာပါ။အစိုးရတွေအနေနဲ့လည်းလူတွေအလုတ်မြဲပြီးစီးပွားရေးလုပ်ငန်းတွေဆက်ပြီးလဲပတ်နေနိုင်ဖို့စီးပွားရေးဆိုင်ရာထောက်ပံ့ကြေးတွေကိုဘီလီယံပေါင်းများစွာသုံးခဲ့ကြရပါတယ်။ကိုရိုနာဗိုင်းရပ်စ်ဟာဥရောပတိုက်ထဲကတက်ကြီးဆောက်ရှောင်ရေးဂေဟာတွေကိုဝင်မွေသွားခဲ့တာကြောင့်လည်းအတိတ်ဆောင်မခံတဲ့လူကြီးပိုင်းတွေသေဆုံးနှုန်းအရန်ကိုမြင့်တက်ခဲ့ရပါတယ်။အခုလိုကူးစက်မှုနှုန်းအရန်မြန်နေပေမဲ့ဗြိတိန်ကကန့်သက်ထိ ंछ ုပ်မှုတွေလုပ်ဖို့တည်နှစ်ပတ်နောက်ကျခဲ့ပါတယ်။သိပ္ပံပညာရှင်တွေကလူတွေထောင်ပေါင်းများစွာသေဆုံးနိုင်တဲ့အကြောင်းသတိပေးပြီးတော့ချက်ချင်းအရေးယူဆောင်ရွက်ဖို့တောင်းဆိုခဲ့ကြရတာပါ။ Had we introducedlockdown measures that we could အတော်လာဘေးစုကန့်သက်တာတွေကိုတပတ်စောပြီးသားလုပ်ခဲ့မဲဆိုရင်လူသေနှုန်းကိုအနည်းဆုံးထပ်ဝက်လောက်ရှော့ချနိုင်မှာပါဗြိတိန်ဟာလောလောဆယ်ကူးစက်သေဆုံးနှုန်းတွေအရဆိုရင်လည်း2020ကုန်တဲ့အခါအထိဥရောပတိုင်းနိုင်ငံတွေထဲကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူအမြင့်ဆုံးနိုင်ငံအဖြစ်စံချိန်ချိုးသွားပါလိမ့်မယ်ဧပြီလ5ရက်နေ့မှာဝန်ကြီးချုပ်ဘောရစ်ဂျွန်ဆင်ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတယ်လို့ကြေညာခဲ့ပြီးအရေးပေါ်ကမ်းမှာရပ်ပေါင်းများစွာစေကူတာခံခဲ့ရပါတယ်။ဒါကြောင့်ဗြိတိန်နိုင်ငံသားတွေစိုးရိမ်စိတ်သိပ်မကြီးစေဖို့အတွက်ဗြိတိန်ကြီးကအခုလိုအားပေးသွားပါတယ်။ Better days will return. We will be with our friends again. We will be with our ကိုဗီကောင်းတဲ့နေ့တွေကိုပြန်ရောက်လာမှာပါ။ကျမတို့ဟာတငယ်ချင်းတွေနဲ့မိသားစုတွေနဲ့အတူပြန်ဆုံကြရမှာပါ။ကျမတို့ပြန်တွေ့ကြရမှာပါ။နွေရာသီအစောပိုင်းကာလတွေမှာဥရောပတိုက်ထဲယောဂကူးစက်မှုအရှိန်လျော့သွားတာကြောင့်ကန့်သတ်ပိတ်ဆို့ထားတာတွေပြန်ပြီးတော့ဖွင့်ပေးလိုက်ပါတယ်။အစိုးရတွေကလည်းလူတွေအပြင်ထွက်သုံးဆွဲနိုင်ဖို့ထောက်ပံ့ကြွေးတွေထုတ်ပေးကြပါတယ်။အဲဒီလိုလုပ်တဲ့အကျိုးသက်ရောက်မှုတွေရှိလာပါတယ်။လူတွေတွေးရရှက်တင်ပြန်ဖြစ်လာကြတာစက်တင်ဘာလထဲမှာကျောင်းတွေတက္ကသိုလ်တွေပြန်ဖွင့်ပေးလိုက်တာတွေကကူးစက်မှုနှုန်းကိုပြန်ပြီးတော့မြင့်တက်သွားစေပါတယ်။ Our world has reached an agonizing milestone.The loss of 1 million lives from the COVID-19 ကျွန်တော်တို့ကမ္ဘာကြီးဟာစာရင်ချိုးလောက်အောင်စိုးရိမ်တော့ကဖြစ်ကြရပါတယ်အခုဆိုရင် COVID-19 ကြောင့်ကမ္ဘာတဝန်းသေဆုံးသူပေါင်းတသန်းရှိသွားပါပြီအော်တိုဘာလထဲမှာဥရောပဟာ COVID ကပ်ရောဂါရဲ့ဒုတိယလှိုင်းနဲ့ရင်ဆိုင်ခဲ့ရပြီးပထမလှိုင်းတဲ့ပိုးပြီးတော့ဆိုးဝါးပြင်းထန်တဲ့ကူးစက်မှုကိုခံခဲ့ကြရပါတယ်ဒါကြောင့်ပိတ်ဆို့ကန့်သတ်မှုတွေပြန်ပြီးတော့ထုတ်ပြန်ခဲ့ရပါတယ်အဲ့ဒီလိုကန့်သတ်စည်းကမ်းတွေကိုမနှစ်သက်သူတွေကလည်းမြို့ပေါင်းများစွာမှာကန့်ကွက်စံတာပြတာတွေလုပ်ခဲ့ကြပါတယ်ဒါပေမဲ့လည်းအခုလောက်တုံ့လောက်ခြောက်ခြားမှုတွေကိုကြုံခဲ့ရတဲ့နှစ်တစ်နှစ်ရဲ့အဆုံးပိုင်းမှာတော့လောကဓာတ်သိပ္ပံပညာကလူတွေကိုမျှော်လင့်ချက်ပေးနိုင်ခဲ့ပါပြီ။ဗြိတိန်နိုင်ငံဟာအနောက်နိုင်ငံတွေထဲမှာကာကွယ်ဆေးထိုးဖို့ပထမဆုံးအတည်ပြုပေးခဲ့တဲ့နိုင်ငံဖြစ်ပြီး Pfizer BioNTech ကထုတ်တဲ့ကာကွယ်ဆေးတွေကိုအခုစပြီးတော့ထိုးပေးနေပါပြီ။We are capable of doing as a scientific community and as governments worldwide.ဒါကကြိုတင်ခံမှန်းလို့ရခဲ့တာမဟုတ်ပါဘူးဒီချင်းချောက်မှုကြီးနဲ့ဖြစ်ရအစ်စ်ကိုသိပ္ပံအတိုင်းဝိုင်းကရောအစိုးရတွေကပါရင်ဆိုင်တိုက်ဖြတ်နိုင်တယ်ဆိုတာကိုရှင်းလင်းလင်းပြနေပါတယ်
ကျွန်တော်လူမှုအဖွဲ့အစည်းကိုချိန်ချောက်လာမယ်တခြားဒီလိုမျိုးကိစ္စမျိုးတွေထပ်ကြုံလာမယ်ဆိုရင်ဘာလုပ်ကြမလဲဆိုတာကိုကျွန်တော်တို့သေချာစဉ်းစားကြရမယ်ဆိုတဲ့စံနမူနာကောင်းတစ်ရက်လည်းဖြစ်ပါတယ်။ဆရာဝန်တွေကတော့ကတ်ယောဂဘေးကိုကျော်လွှားဖို့ကအချိန်ယူရမယ်လို့သတိပေးထားပါသေးတယ်။ Development of safe and effective vaccine is one thing. ဘေးကင်းပြီးအစွမ်းထက်တဲ့ဆေးတွေရှာဖွေထုတ်လုပ်နိုင်တာကတစ်ပိုင်းနောက်တစ်ပိုင်းကဒီဆေးတွေလူတလောက်ထုတ်နိုင်ဖို့နဲ့လိုအပ်နေတဲ့လူတိုင်းစီကိုရောက်ဖို့ကနောက်အကြောင်းအရာတစ်ခုပါ။ကယောဂဘေးသင်ခဲ့ရတဲ့စီးပွားရေးနဲ့လူမှုရေးဆိုင်ရာစရိတ်တွေကိုဖြည့်ရှင်းကင်တွေနိုင်ဖို့ကတော့နှစ်တွေနဲ့ချီးပြီးတော့လဲကြာသွားနိုင်ပါတယ်။ဒါပေမဲ့လည်းတိုက်ပံနှီးကြကြိုးပမ်းအားထုတ်မှုဟာပုံမှန်အခြေအနေပြန်ရဖို့အတွက်လမ်းစပြနေပါပြီ။ကာကွယ်ဆေးရည်စက်ကလေးအနေငယ်ဟာလူသားတွေရဲ့အကြီးမားဆုံးစိန်ခေါ်မှုတွေထဲကတစ်ခုကိုကာကွယ်ပေးနိုင်လောက်အောင်စွန့်ထက်ပြီးပိုမိုကောင်းမွန်တဲ့အနာဂတ်အတွက်လဲမျှော်လင့်ချက်တွေထွက်ပေါ်လာစေပါရဲ့ရှင်။ကျမခွာညိုပါ